PPTV ရဲ့သတင်းတင်ဆောင်မအစီအစဉ်မှာတပတ်အတွင်းဖြစ်ပျက်ခဲ့တဲ့စီးရီးနိုင်ငံကြီးနဲ့တွေ့ထွေအကြောင်းအရာတွေကစိတ်ဝင်စားဖို့ရအကြောင်းအရာတွေကိုရှားဖွေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။ထာဝရငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုပြည်သူများနဲ့အတူလက်တွဲဖော်ဆောင်နိုင်ရန်အလို့ငါနိုင်ငံတော်အားစန့်ကျင်တိုက်ခိုက်နေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများအကြမ်းဖက်တောင်းကျမ်းသူအဖွဲ့အစည်းများအကြမ်းဖက် PDF အဖွဲ့များအနေနဲ့လက်နက်ကင်အကြမ်းဖက်တိုက်ခိုက်သည့်လမ်းစဉ်ကိုစွန့်လွတ်ခါပါတီနိုင်ငံရေးလမ်းကြောင်းဖြစ်တော်၎င်းရွေးကောက်ပွဲလမ်းကြောင်းမှတော်၎င်းနိုင်ငံရေးပြည်ထနာစက်တင်ဘာလ26ရက်နေ့မှာနိုင်ငံရေးပြည်ထနာအားနိုင်ငံရေးနီလန်းဖြစ်ဖြစ်ရှင်းရန်ကံလန်းဖိတ်ခေါ်ခြင်းဆိုတဲ့ခေါင်းစဉ်နဲ့အကြမ်းဖက်စစ်အုပ်စုဘက်ကထုတ်ပြန်တဲ့စာတစောင်ထွက်လာပါတယ်ဒီစာရဲ့ဆိုလိုရင်းကလေပြင်းမှာဆင်သွားသလိုထင်ရှားပြီးသားဆိုပေမဲ့မပြောမပြီးမတီးမမီဆိုသလိုပြောเสียရှိတာတော့ပြောရပါဦးမယ်ဒီစာကိုလေ့လာကြည့်တဲ့အခါဘာကြောင့်အာဏာသိမ်းတာလဲသူတို့ဘာဆက်လုပ်မှာလဲဒေါ်လာရင်းအင်အားစုတွေကိုဘာလုပ်စေချင်တာလဲဆိုပြီးအပိုင်း၃ပိုင်းပါတာကိုတွေ့ရပါတယ်ပထမအပိုင်းဖြစ်တဲ့ဘာကြောင့်အာဏာသိမ်းတာလဲဆိုတာကတော့2020ရွေးကောက်ပွဲမှာမဲမတမာမှုတွေဖြစ်ခဲ့လို့2008ဖွဲ့စည်းပုံနဲ့အညီထိမ့်သိမ်းဆောင်ရွက်ခဲ့ရတယ်ဆိုတာပါပဲမင်းအောင်လိုက်နဲ့တကွာသူ့လက်ပါးစီတွေဟာအာနာထိန်းနေဆိုတဲ့စကလုံးကိုအခုအချိန်ထိထည့်လဲသုံးနေတာပါဒေါ်လာရင်းအင်အားစုတွေဘက်ကတော့အာနာလူယူရန်စ조사မှု attempt to coup လို့တုံ့နှုံးကြတာကိုတွေ့ရပါတယ်တကယ်လဲမှန်ပါတယ်မင်းအောင်လိုက်ဥဆောင်တဲ့အကြမ်းဖက်စစ်အုပ်စုဟာပြည်သူအာနာကိုပြည်သူစီကနေလူယူဖို့조사ခဲ့ပေမဲ့သူတို့ရဲ့အာနာလူယူမှုဟာအောင်မြင်ခဲ့တာတော့မဟုတ်ပါဘူးပြည်သူလူတစ်ရက်လုံးနဲ့တော်လိုင်းအင်အားစုတွေဟာလုံးဝအုတ်ချုပ်ခွင့်မရစေရဆိုတဲ့ကြွေးကြော်တဲ့အတိုင်းလက်ရှိအချိန်ထိအာနာယူတွေလက်ထဲအာနာတီခွင့်မပေးခဲ့ကြတာထင်ရှားပါတယ်အာနာယူပြီးအာနာလူးခဲ့ပေမဲ့မဲအောင်နိုင်တို့အုပ်စုဟာအာနာပိုင်မသွားခဲ့ပါဘူးနောက်ပြီးသူတို့ဘာကြောင့်အာနာကိုလူးယူခဲ့တာလဲတကယ်အဖြစ်မှန်ကလည်းရှင်းရှင်းလေးပါမဲအောင်နိုင်ကိုယ်တိုင်ကသမရဖြစ်ချင်တယ်ဒါပေမဲ့အနိုင်ရပါတီခေါင်းဆောင်တွေကငြင်းခဲ့တယ်နောက်ပြီးမင်းအောင်လှိုင်ကိုအာနာလူဖို့မြှောက်ပေးခဲ့ကြတဲ့အပေါင်းပါတွေဆိုရင်လေ2008ဖွဲ့စည်းပုံအောက်ကကိုပဲ NLD ကိုနောက်ထပ်5နှစ်ထပ်ပြီးသားအာနာပေးခဲ့ရင်သူတို့ရဲ့အကျိုးစီးပွားနဲ့အခြေအနေတွေချိမ့်ချောက်ခံရတော့မယ်ဆိုတာကိုအသေးအတန်ကြောက်ရွံ့တုန်လှုပ်ခဲ့ကြတယ်အဲ့ဒီတော့မဲမတမာဘူးဆိုပြီးအကြောင်းပြတယ်ရွေးကောက်ပွဲဥပဒေတွေအတိုင်းနိုင်ငံရေးနည်းနဲ့ရှင်းရင်လေသူတို့ပဲရှုံးမှာမို့လက်နက်နည်းနဲ့မတရားအာနာကိုလူယူခဲ့ကြတယ်အဲ့ဒီတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနီးနဲ့မရှင်းတာဘယ်သူတွေလဲမင်းအောင်လှိုင်နဲ့အပေါင်းပါတစုပဲဖြစ်တယ်ဆိုတာအထင်သာကြီးပါပဲဒုတိယအပိုင်းသူတို့ဘာဆက်လုပ်မှလဲဆိုတော့သူတို့ရဲ့ရုပ်မှတ်အတိုင်းတရားမဝင်တဲ့အတုယောင်ရွေးကောက်ပွဲကိုဘယ်သူတွေဘာပြောပြောပြည်သူတွေလက်ခံခံမခံခံတိုင်းပြည်ဘာဖြစ်ဖြစ်သူတို့ဆက်လုပ်ပါမယ်တဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးရီမွန်အေအရီအတန်နှွင့်အစီအစဉ်မှာပြောခဲ့ပူတာရှိပါတယ်စစ်တပ်ကလို့မတူတိုင်းသာရွေးကောက်ပွဲအသစ်အသစ်လုပ်နေရမယ်ဆိုရင်တိုင်းပြည်လည်းရာဇဝင်ရိုင်းမှုပဲရှိပါလိမ့်မယ်အဲ့ဒီလိုမျိုးသူတို့ဖြစ်ချင်တယ်လို့ဖြစ်မလာတဲ့အခါတိုင်းအာဏာသိမ်းပြီးတိုင်းပြည်ကိုကြောက်ထဲဆွဲချနေတဲ့စစ်အာဏာရှင်တွေကလွတ်လပ်ပြီးတရားမျှတပါတယ်ဆိုတဲ့ရွေးကောက်ပွဲတစ်ခုအသေးချာကျင်းပပေးပါမယ်လို့ပြောတာဟာရှင်သေးကတတလွတ်စားပါတယ်လို့ပြောနေတာနဲ့အတူတူပါပဲဒါကိုယုံပြီးဒီထက်ကောင်းတဲ့နီလန်ချပြနိုင်သလားဆိုတဲ့စကားနဲ့ပြည်သူလူထုတစ်ရက်လုံးနဲ့တော်လန်ရေးတစုံလုံးကိုစော်ကားမော်ကားလှုပ်လိုက်တဲ့သူအချို့ဘလို့အုံနှောက်မျိုးနဲ့စဉ်းစားတယ်လဲဆိုတာမေးခွန်းထုတ်လိုက်ချင်ပါတယ်တတိယအပိုင်းကတော့ဒေါ်လန်ရင်အားစုတွေကမှားပါတယ်လို့ဝန်ခံလက်နက်တွေအကုန်ချအရှုံးပေးပါတီတွေထောင်ပြီးသူစီမံနဲ့တရားမဝင်အတုယောင်ရွေးကောက်ပွဲမှာဝင်ပြိုင်ကြပါတဲ့ KIA ဒုတိယဗိုလ်ချုပ်ကြီးခွန်မော်ကတော့ခေါ်ပုံခေါ်နည်းနည်းနည်းများလိုနေသလားလို့ပါလို့ခန့်နေပါတယ် BBC သတင်းဌာနကတော့အာနာယူမင်းအောင်လှိုင်ရဲ့ဖိတ်ခေါ်မှုကိုငြိမ်းချမ်းရေးကမ်းလှမ်းမှု Peace Offer ဆိုပြီးသတင်းတပုတ်မှာခေါင်းတင်ရေးပါတယ်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကတော့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဆွေးနွေးလိုတဲ့နိုင်ငံရေးစိတ်ဆန္ဒပေါ့နော် political world ကြောင့်ဖြစ်လာတဲ့ကံလတ်မှုလည်းမဟုတ်ပါဘူး။သူအကျိုးစီးပွားကိုသူကာကွယ်ဖို့နဲ့ငါတို့ရွေးကောက်ပွဲလုပ်မယ်။
ရွေးကောက်ပွဲဝင်မှာပါတီထောင်မှာလက်နက်စွန့်ပါလို့ပြောတာနဲ့အတူတူပါပဲ။အဲ့တော့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းတယ်ဆိုတာကငါပြောတဲ့အတိုင်းလိုက်လို့ဆိုတာနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းတာမဟုတ်ဘူးလေ။နော်နိုင်ငံရေးကိုနိုင်ငံနည်းနဲ့ဖြည့်ရှင်းဖို့ဆိုရင်ပထမဆုံးစစ်တပ်နိုင်ငံရေးကထွက်လာ။နော်စစ်တပ်နိုင်ငံရေးကထွက်ဖို့လို့လိုတယ်။အ ਨੇ ဆုံးဒီဟာကိုသဘောတူရလိမ့်မယ်ဒီ principle လေး။ပြီးလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေအသေးရေးရမယ်။ဒီမှာပြည်ရဲ့နိုင်ငံရေးပြဿနာဟာဘယ်အစလဲဘယ်မှာရှိနေလဲဆိုတာကျွန်တော်တို့ကောင်းကောင်းသိတယ်။ဒါကြောင့်ဖွဲ့စည်းပုံအသေးရေး Federal ပြည်ထောင်စုတိဆောက်ရေးနဲ့ဒီမိုကရေစီစနစ်ကိုအာမခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေအသေးရေးပြီးလို့ရှိရင်အဲ့ဒီအသစ်နဲ့တူခုနတိုင်းပြည်ရဲ့ပျက်စီးဆုံးရှုံးမှုတွေနှစ်နာမှုတွေကို address လုပ်ဖို့လို့အတွက်ငြင်းငြင်းရေးနဲ့တရားမျှတမှုပြန်လည်ဖော်ဆောင်ဖို့လို့အတွက်လုပ်ငန်းစဉ်တွေကိုအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာထည့်သွင်းပြီးတော့အာမခံလိုက်ဒါဆိုပြီးသွားပြီပေါ့နော်ဆိုတော့ရှင်းရှင်းလင်းလင်းပဲကျွန်တော်တို့မှအဖြေရှိပြီးသားအကြံဖတ်စေအုပ်စုဟာဒီဟန်ပြဖိတ်ခေါ်ချက်ကိုတုံးပြီးငါတို့ကခေါ်ပါတယ်သူတို့ကမလာတာပါဆိုတဲ့ဇညွန်အတိုင်းနိုင်ငံတကာကရောင်းချင်ပုံရပါတယ်ဘာမှန်းညာမှန်းသိချမလေ့လာပဲဟုတ်သားပဲလို့ရောရောင်ထောက်ခံကြတဲ့နိုင်ငံအချို့လည်းရှိနေနိုင်ပါတယ်ကိုအကျိုးစီးပွားကိုဦးထိပ်ထားပြီးအကြံဖတ်စေအုပ်စုရဲ့တရားမဝင်အတုယောင်ရွေးကောက်ပွဲကိုလက်ခံကျင်းနေကြတဲ့လူပုဂ္ဂိုလ်တွေအစုဖွဲ့တွေနိုင်ငံတွေအနေနဲ့လက်ရှိအချိန်မှာစေအုပ်စုဟာရွေးကောက်ပွဲတရက်ကိုကျင်းပခွင့်ရှိတဲ့တရားဝင်မှု legitimacy မရှိသလိုတနိုင်ငံလုံးအတိုင်းအတာနဲ့ရွေးကောက်ပွဲတရက်ကျင်းပနိုင်စွမ်း capability လည်းရှိမနေဘူးဆိုတဲ့အရှိတရားကိုမျက်ကွယ်မပြုကြဖို့တတိပေးချင်ပါတယ်။နောက်ပြီးနိုင်ငံတကာအနေနဲ့မမေ့သင့်တာကဒေါ်လာရင်းအင်အားစုတွေဟာနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ရှင်းဖို့ငြင်းမထားဘူးဆိုတာကိုပါ2024ခုနှစ်ဇန်နဝါရီလ31ရက်နေ့တုန်းကထုတ်ပြန်ခဲ့တဲ့ဆေးရနာရှင်စနစ်ချုပ်ငင်းရေးနှင့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်အတူတကွလက်တွဲတော်လှန်တိုက်ပွဲဝင်နေကြသောအဖွဲ့များ၏ဘုံသဘောထားယက်တီချက်ထဲမှာနိုင်ငံရေးဥတီချက်6ချက်ပါတာကိုတွေ့ရပါတယ်။အဲ့ဒီအထဲမှာဆိုရင်ဆေးရနာတိမ်မှုကိုဖယ်ရှားပြီးမြမစစ်တပ်ရဲ့နိုင်ငံရေးမှာပါဝင်နေခြင်းကိုအဆုံးသတ်ဖို့လနကိုင်းတပ်ဖွဲ့တွေအားလုံးဒီမိုကရေစီနီးကျရွေးကောက်တင်မြှောက်ထားတဲ့အယက်သားအစိုးရရဲ့စီမံအုပ်ချုပ်မှုအောက်မှာအပြည့်အဝထားဖို့2008ဖွဲ့စည်းပုံကိုအပြီးတိုင်ဖျက်သိမ်းပြီးသက်ဆိုင်သူအားလုံးလက်ခံနိုင်တဲ့ဖက်ဒရယ်နဲ့ဒီမိုကရေစီစနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းဖို့အဲ့ဒီဖွဲ့စည်းပုံနဲ့အညီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအသစ်ကိုတည်ဆောက်ဖို့နဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုရရှိရေးလုပ်ငန်းစဉ်ဖော်ဆောင်ဖို့ဆိုတဲ့အချက်တွေပါဝင်ပါတယ်မြန်မာစစ်တပ်တာဝန်ရှိသူတွေအနေနဲ့အဲ့ဒီနိုင်ငံရေးဥတီချက်6ချက်ကိုလက်ခံမယ်ဆိုရင်ဆေးရနာတိတ်မှုအဆုံးသတ်ဖို့နဲ့အေဂျင့်တည်ငြိမ်စွာအာဏာလွှဲပြောင်းခြင်းဆိုင်ရာကိစ္စရပ်တွေအတွက်ဆွေးနွေးမယ်ဆိုတာကိုလည်းလုပ်ငန်းစဉ်ခောက်ခွေးမှာအတိအလင်းထည့်သွင်းထားတာတွေ့ရပါတယ်ဒီအချက်တွေဟာမြန်မာနိုင်ငံတည်ငြိမ်ငြိမ်းချမ်းတိုးတက်ရေးအတွက်မဖြစ်မနေလုတ်ကိုလုတ်တင်တဲ့အချက်တွေဖြစ်တဲ့အပြင်မြန်မာပြည်သူတရက်လုံးလူလားနေတဲ့ကိစ္စတွေဖြစ်တာကြောင့်ဒီအချက်တွေကိုလက်ခံခြင်းကသာစစ်မှန်သောငြိမ်းချမ်းရေးကန့်လန့်ချက်ဖြစ်မယ်လို့ပြောကြရင်းတင်ဆက်လိုက်ရပါတယ်ကျွန်တော်မောင်သိန်းပါ